မင်္ဂလာနနက်ခင်းပါလို့အားလုံးကိုနှုတ်ခွန်းဆက်သဆုတောင်းပေးလိုက်ပါတယ်ဒီနေ့အိယာကနိုးထပြီးတဲ့အခါမှာတယောက်နဲ့တယောက်ခွန်အားတွေပြီးဖို့ဒီနေ့ဒီခေတ်ကာလကတယောက်နဲ့တယောက်ခွန်အားမပေးလို့ကိုမရတော့တဲ့အနေအထားကိုရောက်နေပါပြီဒီတိုင်းတယောက်တည်းရှောက်သွားတဲ့အခါမှာရှောက်လန်းတဲ့အခါမှာခွန်အားမပေးရင်အချိန်မရွေးလဲပြိုနိုင်တဲ့အချိန်ကာလဖြစ်ပါလေဒီနေ့နဲ့မှာခွန်အားပေးခြင်းတဲ့ခေါင်းစဉ်လေးကတော့သို့တော်လေဆိုတဲ့ခေါင်းစဉ်လေးပါဒီခေါင်းစဉ်ကိုဘယ်လိုပေးမိသလဲဆိုတော့ကျွန်တော်ခုဖတ်မယ့်တမန်ကျမ်းစာမှာ၃ချိန်တိုင်တိုင်ပြန်ပြန်ပြီးတော့ရေးထားတဲ့အတွက်ကျွန်တော်ဒီကျမ်းစာကိုဖတ်ရင်းနဲ့ပဲသို့တော်လဲဆိုတဲ့စကားလေးရဲ့နောက်ွယ်ရဲ့ဖြစ်တည်မှုကိုခွန်အားရတဲ့အခါမှာဒီမှာရှိတဲ့ညီကိုမောင်နှမတွေကိုခွန်အားပေးချင်တာပါဒီကျမ်းစာကစာလံဆရာကြီးရေးတဲ့119ခုမြောက်သောစာလံအပိုက်ငယ်81ကနေပြီးတော့88ခုနှစ်ပိုက်လောက်တော့ရှိတယ်ဒါပေမဲ့အဲ့ဒီခုနှစ်ပိုက်ကခြံထားလို့မရတခုနဲ့တစ်ခုကဆက်ဆက်နေတဲ့အခါကျတော့ဒူဒူလေးပါဒေသနာကိုမနာထောင်ခင်ဒီကျမ်းစာလေးကိုအတူတကွနာထောင်ကြရအောင်119ခုမြောက်သောစာလံပိုက်ငယ်87မှ88အကျွန်ုပ်၏ဝိညာဉ်သည်ကယ်တင်တော်မူခြင်းကြီးစုကိုတောင်းတလျက်နှင့်ခွန်အားလျော့ပါ၏သို့တော်လည်းနှုတ်ကပတ်တော်ကိုမျှော်လင့်ပါ၏အကျွန်ုပ်ကိုအဘယ်မြကာလမှချမ်းသာပြီးတော်မူပါမိနီဟု၍အကျွန်ုပ်မျက်စိတို့သည်ဗျာဒိတ်တော်ကိုမျှော်လင့်လျက်အာကုန်ပါ၏သို့တော်လည်းအထုံးအဖွဲ့တော်ကိုမမေ့လျော့ပါကိုရောဤကျော်နေရသောနေ့ရဲ့ကာလအဘယ်မြလောက်ရှာရပါမိနီအကျွန်ုပ်ကိုညှင်းဆဲသောသူတို့အားအဘေကာလမှတရားဆုံးဖြတ်တော်မူမိနီမာနကြီးသောသူကိုရောဤတရားကိုလုံကျူးသောသူတို့သည်အကျွန်ုပ်အဖို့တွေးများတူးကြပါပြီအလုံးစုံသောပညတ်တော်တို့သည်တစ္ဆာနှင့်ပြည့်စုံကြ၏သူတစ်ပါးတို့သည်အကြောင်းမရှိဘဲအကျွန်ုပ်ကိုညှင်းဆဲကြသည်ဖြစ်၍မဆတော်မူပါသူတို့သည်အကျွန်ုပ်ကိုမြေကြီးပေါ်ကတုတ်တင်ဖယ်ရှင်းလူပါပြီသို့တော်လေကိုတော်ဤဥပရေသားများကိုအကျွန်ုပ်မစွန့်ပါဂယုဏတော်သည်ဂယုဏတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအသက်ရှင်စေတော်မူပါနှုတ်တော်ထွက်ဗျာဒိတ်တော်ကိုစောင့်ပါမည်လွန်ခဲ့တဲ့နှစ်ပေါင်းထောင်ချီပြီးသာလန်ဆရာကြီးရဲ့ခံစားချက်ဖတ်လိုက်ရတဲ့အခါမှာယနေ့ကျွန်တော်တို့ခံစားချက်နဲ့ထပ်တူခံစားရသလိုခံစားရပါတယ်ဘဝမှာခံစားချက်တွေများလုံးလို့ကဲတင်မဲ့သူကိုမျော်လင့်ရင်းနဲ့ဆာလန်ဆီယာလိုအာကုန်မိတာတော့အမှန်ပါဘယ်တော့မှကဲတင်ပါမီနီလို့ရေးတွက်ရင်ဖယားသခင်နဲ့ခွန်အားယူကြရသူတွေပါဒီကျမ်းစာထဲမှာအာနေခြင်းတွေမစုံလင်ခြင်းတွေရှိနေပေမဲ့ဆာလံဆရာကြီးကသို့တော်လေဆိုတဲ့စကားလုံးနဲ့
ဖယားသခင်နဲ့အဆက်အသွယ်မပြတ်ရှိခြင်းကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရပါမယ်။လောကကြီးကကျွန်တော်တို့ကိုဆွဲချမယ့်အရာတွေအများကြီးရှိပါတယ်။လောကကြီးကကျွန်တော်တို့ရဲ့ဘဝတစ်ခုလုံးကိုဆွဲချသွားဖို့ဒီကနေ့အများကြီးရှိနေပါတယ်။ကျွန်တော်တို့တွေဟာအာကုန်နေပါပြီ။ဒီနေ့တော့အကြောင်းအရာလေးတစ်ခုကိုဖတ်မိတယ်ညီကိုနဲ့အောင်တမီတဲ့မွေးတာတဖီတဲ့မွေးတာပေါ့ညီကိုအရင်နှစ်ယောက်ပဲအဲ့တော့တမီသားစုတဲ့မွေးတဲ့ညီကိုနှစ်ယောက်ဒါပေမဲ့အချင်းနဲ့အငယ်ကတမီပါတဲ့အတူမွေးပေမဲ့သူတို့ရဲ့ courageous တွေကစန့်ကျင်ဘက်စန့်ကျင်ဘက်ဖြစ်နေတယ်အကိုဖြစ်တဲ့သူကိုကြီးလိုက်တဲ့အခါမှာအချိန်လုံးမူးရတောက်စားပြီးတော့မိသားစုကိုညှဉ်းပန်းနှိပ်စက်တဲ့သူအဖြစ်တွေ့ရတယ်အဲ့တော့ပဝင်းကျင်ကသူ့ကိုအပေါင်းအသင်းမလုပ်မူးရတောက်စား or he says so နန်းစောနေတာပဲပဝင်းကျင်ကသူ့ကိုအပေါင်းအသင်းမလုပ်ဒါပေမဲ့ညီအငယ်တယောက်ကတော့သူ့ကိုယ်နဲ့စန့်ကျင်ပဲတန်ရှင်းတည့်ရပြီးတော့စီးပွားရေးမှာအောင်မြင်ပြီးတော့လူမှုအတိုင်းဝိုင်းမှာနေရာဝင်ဆက်တဲ့သူတယောက်ပေါ့လူများကသူ့ကိုလေးစားရတယ်သူ့ရဲ့ family ကိုကြည့်လိုက်တဲ့အခါမှာသူ့ရဲ့ family ကပျော်နေတာပဲပျော်စရာကောင်းတဲ့မိသားစုဘဝကိုပိုင်ဆိုင်ထားရသူဖြစ်တယ်အဲ့တော့သူတို့နေရောက်ရဲ့အသက်တာကိုကြည့်လိုက်တဲ့အခါမှာမိသားစုတစုတည်းကပောက်ဖွားပြီးတော့သူတို့နေရောက်ရဲ့ character တွေကကွဲပြားနေတော့ဒီညီကိုအရင်နှစ်ယောက်ကိုပဝင်းကျင်အတိုင်းဝိုင်းတစ်ခုထဲမှာကြီးပြင်းလာရပေမဲ့ဒီလိုမတူညီတဲ့အကျင့်စရိုက်တွေကိုလူတွေကမေးကျင်ကြတယ်စူးစမ်းစဉ်ကျင်ကြတယ်အဲ့တော့ဒီနေ့တော့အကိုကြီးကိုမေးတာပေါ့လေကျွန်တော်ကြည့်တာတဲ့ခမားကဒီလိုဆိုးသွမ်းမိုက်မေးပြီးတော့မူးရစ်တောက်စားနေတာတဲ့ခမားဘလို့ဖြစ်ရတာလေသူပြန်ဖြေတဲ့စကားလုံးကကျွန်တော်အဖေကြောင့်အခုလိုဖြစ်ရတာကျွန်တော်အဖေကြောင့်အခုလိုဖြစ်ရတာကျွန်တော်အဖေကားတဲ့ငငယ်တုန်းကကျွန်တော်လိုပဲတဲ့မူရစေဝါသုံးဆွဲတောက်စားမူရမိသားစုကိုနှိပ်စက်တယ်ဒီတော့ကျွန်တော်လဲအဖေအကျင့်စရိုက်တွေဖြစ်မှာပေါ့တဲ့ဘလို့လို့ပြီးတော့လူကောင်းဖြစ်လာနိုင်မလဲဗျာတဲ့ကျွန်တော်ရဲ့အဖေကိုတိုင်ကိုကဒီလိုဖြစ်နေတာကျွန်တော်ရဲ့အဖေကြောင့်ဖြစ်တာပါ ဒါနဲ့လူတွေကချမ်းသာပြီးတော့ตายာပျော်ရွှင်နေညီဖြစ်တဲ့သူကိုသွားပြီးတော့မေးတယ်တဲ့ခမားကတော့စီးပွားရေးရောလူမှုရေးရောမိသားစုရေးပါအောင်မြင်နေတယ်ဘလို့အเจ้าယာတွေကခမားကိုဒီလိုတွန်းပို့ပေးလိုက်တာလေကျွန်တော်အခုလိုဖြစ်ရတာအဖေเจ้าပါငင်းငင်းကအဖေကအရေးတောက်တယ်မိသားစုကိုနှိပ်စက်တယ်အဖေကအိမ်နောက်တာဝန်မကြည့်ဘူးဒီတော့ကျွန်တော်တို့ကလူရှိသူရှိမှမျက်နှာသာမရအထင်သေးခံရတယ်အဲ့ဒီအချိန်ကလေးကအဖေကိုကြည့်ပြီးတော့ကျွန်တော်စိတ်ထဲမှာအခုလိုအဖေလှုပ်တဲ့အဖေလှုပ်နေတဲ့အမားမျိုးဘယ်တော့မှကျွန်တော်မဖြစ်စေရဘူးလို့ငငယ်တည်းကသင်ကန်းစာယူခဲ့တာချစ်တော်ညီကိုမောင်နှမတို့ဒီကနေ့ဆာလံဆရာကြီးပြောသလိုခွန်အားလျော့ပါတယ်သို့တော့နှုတ်ကပတ်တော်ကိုမျော်လင့်နေအာကုန်နေအာမရှိတော့ဘူးသို့တော့လည်းအထုံးဖွဲ့တွေကိုမမိလျော့ဘူးဒုက္ခရောက်တယ်သို့တော့လည်းကိုတော်ရဲ့ဥပဒေသားများကိုအကျွန်ုပ်မစွန့်ပါဘူးအဲ့တော့ကျွန်တော်တို့ရဲ့ဖြတ်တန်းရတဲ့
me ye kala bo no kuna salan sia ji pyo do chuno ye win ye ka tin do mu ji jesus ko taung ta re khon a yo re dai me ai po ma tu ye khon a yu jin do do le so re nauk kwe khon a yu jin ga di kini chuno do ga di lo khit kala phet tan ya re so yin jin pu ban jin a myo myo ko khan ni ya la ဟိုတနေ့တမျိုးမယိုးရအောင်เนาะတနေ့တမျိုးမယိုးကိုမယိုးအောင်အခုလည်းပေါ်လာပြန်ပြီမပြောချင်လို့သာဒီနေ့ဖြစ်လာတဲ့အရာတွေကိုကျွန်တော်တို့ကကျွန်တော်တို့မြင်တဲ့အမြင်ကျွန်တော်တို့ခံယူတဲ့အပေါ်ကျွန်တော်တို့ရဲ့သုံးသပ်မှုကျွန်တော်တို့ရဲ့ဖြစ်တည်မှုပေါ်မှာသို့တော်လဲဆိုတဲ့နောက်ပြန်ညီကိုနှစ်ယောက်ရဲ့သူတို့ရဲ့ခံယူခြင်းကဖခင်တစ်ခုတည်းရဲ့ဒုက္ခပေးတဲ့ဖခင်ရဲ့အရှိအောင်မှကြီးလာရပြီမယ်ဒီကနေ့သူတို့ရဲ့ခံယူချက်ချင်းကွဲပြားတဲ့အခါမှာအောင်မြင်ခြင်းကွဲပြားသွားပါတယ်ကျမ်းစာထဲမှာဘုသူ့အကြောင်းကိုတွေ့ရလဲဆိုတော့ရှမွေလငငယ်တဲ့ကအမေကဆူတောင်းပြီးတော့ရထားတယ်သားတကယ်တော့ကလေးပဲအမေနဲ့နေကျင်တာပေါ့အမေတို့ကိုပြတ်သွားတဲ့အချိန်ကစပြီးတော့အမေကဗိမ္မာန်တော်ကိုပို့ထားတာသွေးမတော်သားမဆက်တဲ့မိသားစုတစုကိုဝင်ပြီးတော့ခိုးဝင်ရတာဒီရွေကအမေရဲ့အတောင်တော်အရေးအောက်ရှင်သာဘုကောင်းတဲ့အရွယ်ပေါ့တကယ်တည်းဆိုရင်မိဘရဲ့အရေးအောက်မှာမကြီးလာခဲ့ရတဲ့ကလေးတွေရဲ့သူတို့ရဲ့ cycle အင်မတန်ထူကြပါတယ်အခြားသောကလေးတွေနဲ့မတူဘဲနဲ့သူတို့မှာ cycle တစ်ခုခုကိုရှိနေတာအဲ့တော့ရှမွေလာလေးကငငယ်လေးကယိဘရဟိအေလီရဲ့လက်အောက်မှာကြီးပင်းရတယ်ယိဘရဟိအေလီရဲ့နေ့စဉ်ယိပူဇော်ခြင်းတွေဖခင်ရဲ့အစေခံတော်မူခြင်းတွေကိုတွေ့နေရတယ်နေ့တိုင်းတွေ့ရတစ်ချိန်တည်းမှာပဲအေလီရဲ့သားတွေစိုးသွမ်းမှုတွေကိုနေ့စဉ်တွေ့ရတယ်အဖေကယိပလင်မှာယိပူဇော်နေတာဖခင်ရဲ့အမှုတော်အနေနဲ့မွေးလျော်နေတာတွေ့နေရပြီမယ်တစ်ချိန်တည်းမှာအေလီရဲ့သားတွေရဲ့တော့ကျွန်တော်တို့သိုးသွန်းတဲ့အရာတွေယုံမာတဲ့အရာတွေဖယားသခင်ရှေ့မှာအတရီပြတ်တဲ့အရာတွေဗိမာန်တော်မှာရစ်ပူဇော်ခြင်းတွေကိုမထီမဲ့မီပြုတ်တဲ့အရာတွေဖယားကိုမကြောက်တာတွေဖယားကိုမယူသေးတာတွေတစ်ချိန်တည်းမှာပဲသူ landing လုပ်ရတယ်တင်ယူရတယ်သို့တော်လေဆိုတဲ့နောက်ွယ်လေးကအရေးကြီးပါအဲ့တော့ရှမွေလာဘယ်လိုအတူယူမလဲသူလဲကလေးပဲမဟုတ်လားကလေးဆိုတာကမိမိသမီးကိုသူ့ရဲ့အုံနောက်ကသူ့ရဲ့အတွေးခေါ်ကစုပ်ယူနေတာအသက်ကြီးတဲ့အေလီကိုအတူယူမလားအသက်ငယ်တဲ့အေလီသားတွေစီကအတူယူမလားအေလီရဲ့သားတွေအတိုင်းလိုက်လုပ်ပြီးတော့အတူယူဖို့ကတော့လွယ်လွယ်လေးပဲပေါ့။ဘာဖြစ်လို့လဲဆိုတော့သူချင်းပြန်လာရတဲ့အေလီရဲ့သားတွေနဲ့အယွယ်သိပ်ကွာမကွာတော့အတွက်ကြောင့်မလို့ဒီကနေ့ကလေးတွေကသူတို့ရဲ့အယွယ်တူလေးတွေရဲ့ characters တွေကိုကူးတတ်တယ်ပေါ့နော်။ဒါပေမဲ့တဲ့သို့တော်လဲပေါ့နော်သို့တော်လဲဒါပေမဲ့ရှမွေလာကအေလီရဲ့အစေခံခြင်းကိုအတူယူပြီးဖျားကိုကြောက်ရွံ့စွာအသက်ရှင်နေတဲ့တဖြည်းဖြည်းနဲ့ဖျားသခင်ရဲ့တစ္ဆာရှိတဲ့အစေခံကြုံဖြစ်လာတယ်ကျွန်တော်တို့ဖြစ်တည်နေတဲ့အရာတွေရဲ့အပေါ်မှာဒီကနေ့ကျွန်တော်တို့ရဲ့ခံယူချက်ကျွန်တော်တို့ရဲ့ယုံကြည်ချက်ကျွန်တော်တို့ရဲ့ဖျားသခင်နဲ့ရှိနေခြင်းဖြစ်တည်နေခြင်းအပေါ်မှာပြောင်းလဲသွားပါတယ်အခုနောက်ဆာလန်ဆရာကြီးဖတ်တယ်လို့ပဲရေးတယ်လို့ပဲအကျွန်ုပ်ကိုအပေမြတ်ကာလမှချမ်းသာပေးတော်မူမင်းဤဟူ၍အကျွန်ုပ်မျက်စိတော်သည်ဗျာဒိတ်တော်ကိုမျှော်လင့်လျက်အာခုံပါ၏သို့တော်လေ
atok apwe do ro go man me lyo ba ko ro i chun ni do ni ye kala abe mya law cha mi ni a chinok ko nyin sen do tu ro a abe mya law abe kala ma taya song phat do mu mi ni mana chi do tu ko ro i taya ko lon chu do tu ro di a chinok ko twi mya tu ja ba bi a long song do pinyat do โดดีติสสารนี่ปี่ส่งจาบีตูตบ้าโดดีอาจารย์ไม่ใช่เว้ยอัจฉนกูญินเซจาดีผิดอยู่มะซาดอมูบาเยเนจนเราก็ผิดซีเมอะยาฤอะมะจีชิณีบาเดเป็ดเล็บเป็ดตั้วบาบีเป็ดเล็บเป็ดตั้วบาบีดีแท้เป็ดอ้อมเมจนเราก็เตรวงก็ตู้เมอะยาฤชิณีเดโดดอเลเด ဒီနေ့ကျွန်တော်တို့ဖရာသခင်နဲ့အတူရှိဖို့ဖရာသခင်အတူကွဲကမှာပါနေကုန်းပါပြောခြင်းလဲဆိုစေကန်တစ်ခုပါလေစေကန်တစ်ခုအဝင်ဝမှာစာလေး၃ချောင်းရေးထားတယ်အဲ့ဒီစာလေး၃ချောင်းကလူနာတွေအတွက်ရေးထားတာเนาะလူနာတွေအတွက်ရေးထားလာတဲ့လူနာတွေကဟိုကိုယ့်ရဲ့ယောဂာနဲ့ကိုယ့်ရဲ့ယောဂာနဲ့တတိထားမိလားမထားမိလားတော့မသိဆရာဝင်ကရေးထားတယ်အဲ့ဒီစာပထမတစ်ချောင်းကတော့ what am I ကျွန်တော်ကဘာလဲအခုလာတာတဲ့မင်းဘာလဲဆိုတော့မင်းသိဖို့ရေးကြည့်တယ်ဒုတိယတစ်ခုကတော့ where am I ကျွန်တော်ဘယ်မှာလဲတတိယတစ်ခုကတော့ what am I doing ကျွန်တော်ဘာလုပ်နေလဲဒီကနေ့လူနာကဆေးရုံကိုလာတဲ့ခါမှာ သူဘာလဲဆိုတာသူသိဖို့ရေးကြည့်တယ်တချို့လူနာတွေကသူ့ကိုသူမသိဘူးဆရာဝင်ရှိသွားတယ်ဆရာဝင်ကတကဆရာဒါစောင့်ရင်ကောင်းမလားဒါထိုးရင်ကောင်းမလားဆရာဝင်မပြောသေးသူကဆရာဝင်ရှိမှကြောက်ကြောက်ပြောကြောက်ကြောက်ပြောနေဒီကနေ့ကျွန်တော်တို့ where am I ကျွန်တော်တို့ဘယ်နေရာမှာရှိနေတယ်လဲကျွန်တော်ဘယ်နေရာမှာရှိနေတယ်ကျွန်တော်တို့ရှိနေခြင်းဖြစ်တည်နေခြင်းအပေါ်မှာဒီကနေ့ကျွန်တော်တို့ကအသက်တာကိုပြင်ဆင်
Mamiba. Where am I? Be my shinny, the Piae, a town door, yea, oh, my shinny, that boy. What am I doing? General Balloni, the lane. In a pubi, ni dole, salan, siadi, piodlube, dodole, so renaupema, Piae, getting gin and nugbato, shinny barre, allo, the other king, they no good need the chimpy, bazillo, chinje, api in a, the other king, general, no, my shinny, no. Allo, need the chinchy bazillo.